အားလုံးပဲမင်္ဂလာပါကျွန်တော်အခုဒီဗီဒီယိုမှာ TikTok ကနေပတ်စံဘယ်လိုရှာမလဲဆိုတဲ့နည်းလမ်းကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ် TikTok ကနေပတ်စံရှာဖို့ဆိုရင် TikTok မှာ follower အများပြားရှိဖို့လိုပါတယ်ဆိုတော့ ဒီဗီဒီယိုမှာ follower အများပြားရအောင်ဘယ်လိုလုပ်မလဲပြီးတော့အဲ့ follower တွေကိုပတ်စံအဖြစ်ဘယ်လိုပြောင်းလဲမလဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်ဒီဗီဒီယိုမှာပြောပြပေးပါမယ်ပထမဆုံး follower များအောင်လုပ်ရပါမယ်ပြီးရင် follower တွေကိုပတ်စံအဖြစ်ပြောင်းလဲနိုင်အောင်လုပ်ရပါမယ်ဆိုတော့ follower များအောင်ဘယ်လိုလုပ်မလဲအရင်စမယ်နော် follower များဖို့အတွက်ဆိုရင်မိတ်ဆွေရဲ့ဗီဒီယိုတွေကိုမိတ်ဆွေရောက်စေခြင်းနဲ့ customer ရှိကိုရောက်ဖို့အတွက်လိုပါတယ်ဥပမာမိတ်ဆွေကအစားတောင်းနဲ့ပတ်သက်တဲ့ဗီဒီယိုမျိုးတွေလုပ်တာမျိုးဆိုရင်အဲ့ဒီဗီဒီယိုတွေကအစားတောင်းကြိုက်တဲ့ customer တွေလက်ထဲကိုသူတို့ကြည့်ဖို့အတွက်ကိုအဓိက UTV လောက်ရပါမယ်အဲ့ဒီတော့သူတို့ကဘယ်လိုအဝယ်စားတွေကြိုက်လဲဘယ်လိုသချင်းတွေနားထောင်လဲဘာတွေကြိုက်လဲဆိုတာကိုလေ့လာပြီးတော့အဲ့ customer တွေအတွက်ကိုတီးတန့်ဗီဒီယိုတွေလောက်ရပါမယ်ဆိုတော့ဒါက customer ရွေးချယ်ရမှာပေါ့နော်လူတွေတော်တော်များများဒီနေရာမှာအမှားလုပ်မိကြတာကကိုကဗီဒီယိုတွေတင်နေဗျာတည့်ရမှာပြောက်တော့တင်နေဥမာထားလိုက်ပါတော့online shop အကြောင်းလဲတင်နေအစားအသောက်အကြောင်းလဲတင်နေခီးထွက်တဲ့အကြောင်းလဲတင်နေဆိုတော့ကိုယ့်ရဲ့ customer တွေကကိုဗီဒီယိုကြည့်တဲ့ customer တွေကကိုယ့်ကိုဘာဖြစ်သွားလဲဆိုတော့ကိုယ့်ဒီဗီဒီယို file တွေကိုယ့်ရဲ့ profile ပေါ့နော်ကိုယ့်ရဲ့ TikTok ကဘယ်ကိုသွားနေမှမသိတော့ဘူးဗျာသူတို့ကဒီဟာကြီးကကြောက်တောက်ကြီးဖြစ်နေတဲ့အတွက်သူတို့စိတ်ထဲမှာပြောမှဆိုစိတ်ရှုပ်သွားတာပေါ့နော်သူတို့ကြိုက်တဲ့ TikTok profile လားသူတို့မကြိုက်တဲ့ TikTok profile လားဆိုတာဝေခွဲလို့မရတော့ဘူးဖြစ်သွားတယ်ဆိုတော့ဒီချက်ကပထမဆုံးချက်ပေါ့နော်နောက်ချက်ကကြတော့ TikTok မှာ follower အများအပြားရဖို့ဆိုရင်နာမည်ကြီး TikTok တင်နဲ့စင်တူရိုးမဖြစ်အောင်လုပ်ရပါမယ်ဆိုလိုတာထားလိုက်ပါတော့ TikTok မှာဗီဒီယိုတစ်ခုကနာမည်ကြီးနေပြီဆိုရင်အဲ့ဗီဒီယိုလူကြိုက်များလို့နာမည်ကြီးရပါဆိုတော့အဲ့လိုဗီဒီယိုပုံစံမျိုးတွေကိုလုပ်ရပါမယ်အဲ့ကြမှာမိတ်ဆွေ TikTok ကိုကြည့်ရှုရတဲ့သူတွေများမှာဖြစ်ပါတယ်လူကြိုက်မများတဲ့နာမည်မကြီးတဲ့ဗီဒီယိုပုံစံမျိုးတွေလုပ်နေမယ်ဆိုရင်တော့မိတ်ဆွေရဲ့ TikTok ကိုလူကြည့်မှာမဟုတ်ပါဘူးဒုတိယချက်ပေါ့နော်တတိယချက်ကကျတော့ TikTok challenge တွေလုပ်ရပါမယ် TikTok challenge တွေမိတ်ဆွေတွေ့ဦးမှာပါအဲ့လို TikTok challenge တွေမိတ်ဆွေကစပြီးလုပ်ရတာမျိုးရှိပါမယ်ပြီးတော့နောက်တစ်ခုကသူများလုပ်ထားတဲ့အထဲမှာပါဝင်တာမျိုးတွေလုပ်ရပါမယ်နောက်တစ်ခုကကျတော့မိတ်ဆွေရဲ့ဗီဒီယိုကြည့်တဲ့မိတ်ဆွေရဲ့ audience ကိုပေါ့နော် customer တွေကိုဒီတိုင်းမဲ့ entertainment တစ်ခုတည်းရဲ့ entertainment တစ်ခုတည်းပဲသွားရမျိုးမဟုတ်ဘဲနဲ့ပညာပေးလေးလဲပါအောင်ဥပမာပေါ့နော်ထားလိုက်ပါအစားတောက်လုပ်နီးလိုဟာမျိုးလေးတွေထည့်ပြီးတော့သူတို့ပညာပေးသူတို့ခေါင်းထဲရောက်သွားအောင်လုပ်တာမျိုးကမိတ်ဆွေရဲ့ TikTok ကိုပိုကြည့်နေတယ်မိတ်ဆွေကပိုဆွဲဆောင်မှုရှိနေတယ်ပေါ့နော်ဥပမာဒီ TikTok ကိုဒီ TikTok profile ကိုကြည့်ရတာပညာလဲရတယ်ဘုသူတလည်းရတယ်ဆိုရင်ပို့ပြီးတော့စိတ်ဝင်စားကြတယ်ပေါ့နော်နောက်တစ်ခုကကျတော့ဗီဒီယိုတင်တဲ့အခါမှာလူကြည့်များတဲ့အချိန်တွေကိုတင်ပါဘယ်အချိန်မှာလူကြည့်များလဲပေါ့နော်ဥပမာညတကောင်ကျော်တင်ကြည့်ရလူနဲလားဒါမှမဟုတ်နေရင်ထမင်းစားပြီးချိန်မှာကြည့်ရလူများလားစသည်ဖြင့်လေ့လာပြီးတော့လူကြည့်များတဲ့အချိန်ကိုတင်ပါနောက်တစ်ခုကကျတော့ TikTok မှာနာမည်ကြီးပြီးသားလူတွေရှိပါတယ်သူတို့နာမည်ကြီးပြီးသားလူတွေနဲ့တွဲပြီးလုပ်လို့ရတဲ့ဗီဒီယိုမျိုးတွေလုပ်လို့ရတယ်ဆိုရင်လုပ်ပါဆယ်လီနဲ့ TikTok ပေါ်တော့ jewel တွားလို့ရတဲ့ဟာမျိုးကြရင်တွားပါမိတ်ဆွေရဲ့ဒီ customer audience ပေါ့နော် audience က SLE ကိုကြိုက်လို့ကြည်ရင်းနဲ့မိတ်ဆွေကတွဲမြင်သွားတဲ့အတွက်မိတ်ဆွေရဲ့ profile နဲ့တိုးတက်လာမှာဖြစ်ပါတယ်နောက်တစ်ခုကကျတော့မိတ်ဆွေတင်တဲ့ video file တွေမှာမိတ်ဆွေရဲ့ audience ကသူတို့ကလိုက်ပြီးတော့တူပြီးလုပ်လို့ရတဲ့ဟာမျိုးလေးတွေလုပ်ရင်ပိုကောင်းပါတယ်မိတ်ဆွေ brand ကိုလည်းတစ်ခါကြော်ညာပြီးသားဖြစ်ပါတယ်ဥပမာမိတ်ဆွေဒီမြင်မှုမှာပါအစိုးရတယောက်ကတချင်းတစ်ပုတ်ကိုတင်လိုက်တယ်ဘေးနားမှာနောက်တစ်ယောက်ကတွဲပြီးတော့နောက်တစ်ယောက်ကဝင် join ပြီးတော့ jewel တချင်းဆိုတာမျိုးတွေပေါ့နော်ဒါမျိုးတွေလုပ်ရင်မိတ်ဆွေရဲ့ audience ကမိတ်ဆွေရဲ့ audience တွေကမိတ်ဆွေရဲ့ဒီ video တွေကိုဖြန့်ပေးခြင်းအဖြစ်သူတို့လုပ်ခြင်းအဖြစ်မိတ်ဆွေ video တင်စရာမလိုဘဲနဲ့သူတို့တင်ပေးရနေတယ်မိတ်ဆွေရဲ့ viewer တွေများလာမှာပါ TikTok က follower တွေများလာမှာပါ
နောက်တစ်ခုကကျတော့ TikTok group tour တွေရှိပါတယ် TikTok မှာ follower များစေ online မှာ tours တွေရှိပါတယ် website တွေရှိတယ်အဲ website တွေကိုမိတ်ဆွေတေချာလေးလာပြီးတော့အလိမ်မခံရနိုင်ဘူးထင်တယ်ဆိုရင်စမ်းသုံးကြည့်စေချင်ပါတယ်အဲ့လိုမျိုး tours တွေကလည်း follower များဖို့တော့ကိုအထောက်ပံ့ဖြစ်ပါတယ်ဟုတ်ပြီအခုကျွန်တော်ပြောခဲ့တဲ့နည်းလမ်းတွေက follower များအောင်ဘယ်လိုလုပ်မလဲဆိုတော့နည်းလမ်းတွေဖြစ်တယ် follower တွေများရပြီဆိုရင်အဲ follower တွေကိုပတ်စံအဖြစ်ပြောင်းလဲလို့ရပါပြီဒါဆိုရင် follower တွေကိုပတ်စံအဖြစ်ဘယ်လိုပြောင်းလဲမလဲဆိုတဲ့အပိုင်းကိုဆက်သွားမယ်နော် follower တွေကိုပတ်စံအဖြစ်ပြောင်းလဲဖို့ဆိုရင်မိတ်ဆွေတင်တဲ့ video တွေမှာ 60-40 ဖြစ်ဖို့လိုပါတယ်ဆိုလိုတာက customer ကြိုက်တာ follower ကြိုက်တာကို 60% ထည့်ပါပြီးတော့မိတ်ဆွေပေးခြင်းတဲ့ message ကို 40% ထည့်ပါဥပမာဈေးရောက်နေတဲ့ message လိုဟာမျိုး 40% ပဲထည့်ပါဘာကြောင့်လဲဆိုတော့မိတ်ဆွေက video file တစ် file တင်လိုက်တယ်အဲ video file မှာကဈေးရောက်မဲ့ဟာတွေကြီးပဲပါနေရဆိုရင် customer စိတ်ညစ်သွားမှာပါသူတို့ကအဓိက TikTok သုံးနေဆိုတာပျော်ခြင်းလို့ဘူးတုဒရခြင်းလို့ကြည်တာပါဈေးဝယ်ခြင်းလို့ကြည်တာမဟုတ်ပါဘူးဆိုတော့ဒီ follower နေပြီးတော့ follower နေပြီးတော့ပတ်စံအဖြစ်ပြောင်းလဲဖို့ဆိုရင် follower တွေကိုမိတ်ဆွေကတခုရောင်းဖို့လိုပါတယ်ဥပမာ service လိုဟာမျိုးဒါမှမဟုတ် product လိုဟာမျိုးတခုခုကိုရောင်းဖို့လိုပါတယ်အဲ့လိုရောင်းတဲ့အခါမှာ video file မှာအဲ့ရောင်းမှုအတွက်ကိုထည့်ရပါတယ်ထည့်တဲ့အခါကျရင် 40% ပဲရောင်းမှုအတွက်ကိုထည့်ပါကျန်တာက follower ကြိုက်တာကိုလုပ်ပါဥပမာ follower ဟာသားကြိုက်တယ်ဆိုရင်ဟာသားလေးထည့်ရင်လည်းမှနောက်ဆုံးမှာနည်းနည်းလေးကတ်ပြီးတော့ကဲအားလုံးလည်းပျော်ကြပြီဆိုတော့ဒီတက်ပို့ပျော်အောင်ဒီ website မှာသွားပြီးတော့ဒီပစ္စည်းလေးကိုဝယ်လိုက်နော်ဆိုပြီးဒါမျိုးလေးတွေကတ်ပြီးတော့ထည့်ပါဟို video file တစ်ခုလုံးကိုဈေးရောက်နေတာမျိုးကြီးမဖြစ်ပါစေနဲ့နောက်တစ်ခုကကြတော့ call to action ပါပါစေဆိုလိုတာ customer တွေက video file တစ် file ကိုကြည့်လိုက်ပြီဆိုရင်သူတို့တွေကကြည့်ပြီးတော့ဒီ video file ပြီးသွားပြီဆိုရင်နောက်တစ်ခုကိုကြော်လိုက်တာမျိုးပါဒီ video file မှာဘာဆက်လုပ်ရမယ်ဆိုတာမျိုးမသိပါဘူးထားလိုက်ပါတော့မိတ်ဆွေက60-40 ပါတဲ့ video file မှာမိတ်ဆွေက call to action ဆိုတဲ့ဘာလုပ်ရမလဲ customer ကိုဘာလုပ်စေချင်တာလဲဆိုတဲ့ message မျိုးမထည့်ထားဘူးထားလိုက် button hello button လိုဟာမျိုးမထည့်ထားဘူးဆိုရင် customer ကသူ့စိတ်ထဲမှာဒီ video file ကရိုးတန်း video file မဲ့ဒီ video file နဲ့ပတ်သက်ပြီးဘာမှလုပ်လို့မရဘူးဆိုတဲ့အသိမျိုးဝင်သွားမှာပါဝင်သွားရင်ဒီ video file ကိုကြည့်ပြီးရတယ်ကြော်သွားမှာပါဆိုတော့ customer ဒီ video file ကိုကြည့်တယ်စိတ်ဝင်စားတဲ့အခါကျရင်ဒီပစ္စည်းကိုဝယ်ခြင်းဘယ်လိုလုပ်ရမလဲဆိုတဲ့အတွေးမျိုးသူတို့ခေါင်းထဲမှာရောက်ပါတယ်ဒါပေမဲ့မိတ်ဆွေကဘယ်လိုလုပ်ရမလဲဆိုတဲ့ call to action ဟာမျိုးကိုမထည့်ပေးဘူးဆိုရင်သူတို့တွေကကြော်သွားမှာပါဆိုတော့သူတို့ကဒီပစ္စည်းကိုကြိုက်တယ်ဘယ်လိုဒီပစ္စည်းကိုဘယ်လိုဝယ်ရမလဲသိကျင်တဲ့ဟာမျိုးခေါင်းထဲမှာဖြစ်တဲ့အချိန်မှာမိတ်ဆွေကတခါတည်းဒီပစ္စည်းကိုဝယ်ခြင်းလဲဆိုရင်တော့ဘယ်ကိုသွားပါဆိုပြီးတော့ဒါမျိုး call to action ထည့်ပေးဖို့လိုပါတယ်နောက်ဆုံးတစ်ချက်ကတော့ TikTok မှာ paid program တွေရှိပါတယ်ဆိုလိုတာ YouTube လိုမျိုး TikTok မှာ video file တင်လို့ view ဘယ်လောက်ရတယ်ဆိုရင် TikTok ကဘယ်လောက်ပတ်စံပေးရဆိုတာမျိုးရှိပါတယ်ဆိုတော့အဲ့အမျိုးတွေကိုလည်း join ထားပါအဲ့လိုမျိုး program တွေနဲ့လည်းချိန်ထားပါဆိုတော့မိတ်ဆွေအခုလောက်ဆိုရင်ကျွန်တော်ဆိုလိုတာတွေကိုနားလည်ပြီးတော့မိတ်ဆွေအကျိုးရှိမယ်လို့ကျွန်တော်ထင်ပါတယ်ဆိုတော့ကျွန်တော်အခုပြောခဲ့တာတွေက TikTok မှာပတ်စံရှာဖို့အတွက်နာမည် TikTok follower များအောင်အရင်လောက်ရမယ်ပြီးရင်နောက်တစ်ခုက TikTok follower တွေကို 60-40 rule နဲ့ပတ်စံအဖြစ်ကိုပြောင်းလဲနိုင်အောင်လုပ်ရမယ်လုပ်ရမှာဖြစ်ပါတယ်အခုဗီဒီယိုလေးကလည်းမိတ်ဆွေအတွက်ကိုအကျိုးရှိမယ်ထင်ပါတယ်မိတ်ဆွေအကျိုးရှိခဲ့တယ်ဆိုရင်ကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်သွားပေးပါနော်အားလုံးကိုကျေးဇူးတင်ပါတယ်